ကွာအဲ့တော့ကလေးသားသမီးတော်၄ယောက်ရနေဘယ်လိုလုပ်ဝင်းသမီးဖြစ်နိုင်မလဲကွာဆွဲပြလို့ရိုက်တာအဲ့ဒါနဲ့လေချိုးဝင်းသမီးဖြစ်သွားတာအသူကျေစုကလည်းအရင်ကြည့်တယ်ရှင်းနေဆိုတိုင်းသူ့ကိုတရားတယ်မြင်တာဘောဆွေဆောင်ရနုပညာရှိဆိုတာဒီခေတ်မှာတော့မပေါ်သေးဘူးပေါ်သားရဲ့မပေါ်ဘူးလို့တော့မပြောနိုင်ဘူးပေါ်ခြင်းပေါ်မယ်ဆိုတော့လေမိကျူတို့ပြင်ချင်ပါလဲပြီးတော့ပါလေအဲ့လိုတယောက်တော့ပုံစစ်စစ်နေလို့ဟုတ်တာပေါ့အဲ့လိုပေါ့တစ်ချက်အဲ့ဒါလေးဒါတစ်ချက်ကိုလည်းကောင်းပါဦးသူပြရလားဟာသူရဲ့တစ်ချက်တွေတစ်ချက်ဆိုရင်လည်းအဲ့မပြီးသေးတော့ပကြီးကားတော့ဟိုအလှကမမြေလို့ဆိုရင်သူ့သတိရတယ်သူ့တစ်ချက်နေသူဆုံးခဲ့တာလေလေအဲ့ဒါကြီးမချွာဝေဝအလုံးမြေထဲမှာပြန်ဆိုတာအကိုဆုံးသွားတော့ဝေဝလွန်မြေဆိုတခွေထုတ်တာအဲ့ထက်မှာပြန်ဆိုတာသတိရဟုတ်တာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်အဲ့တော့ကလေးသားသမီးတော်၄ယောက်ရနေဘယ်လိုလုပ်ဝင်းသမီးဖြစ်နိုင်မလဲကွာသူကဆွဲပြလို့ရိုက်တာအဲ့ဒါနဲ့လေချိုးဝင်းသမီးဖြစ်သွားတာအသူကျေစုကလည်းအရင်ကြည့်တယ်ဆရာပုဒ်ကကျေစုကလည်းအရင်ကြည့်တယ်သူတချင်းနေတယ်ကျွန်တော်လူကြီးမိများလက်ခုပ်ကြည့်ပါမချိုးတကယ်ချင်းမောင်ပါဦးစတဲ့အသိကလေးတွေနောက်အချင်းနေတဲ့ကိုဘေးတက်ကအရာအားပေးရဆိုတော့သူတို့ကကိုကျေစုရှင်ပါကိုတချင်းစုနေနေလည်းမကျွေးစရာပုံကအဲ့ဒီခုနနာမည်လေးဘသူပါလဲတော့ဘတ်စကိုမင်းကြီးမချို့လို့ဆိုတာကိုပုံကရေးတဲ့အချင်းနဲ့သူကဆုံးသွားတာ2လလောက်ပဲရှိသေးဆိုတော့အဲ့ဒါကိုသတိရမချို့သူတို့ရဲ့ကျေးဇူးတွေကဆက်လို့မကုန်ပါဘူးဆိုတဲ့ဟာမျိုးအများအားနှလုံးသွင်းတော့လေမချို့အဆက်ဆက်အရာရာအခက်ခဲရှိအောင်နေပါလေတာလေဒီကမှာဆိုရင်ဘယ်လိုမှမရတဲ့အချိန်ကတချင်းနေနဲ့ပတ်သက်လို့အများကြီးဆိုရတယ်အဲ့လိုပေါ့သူနဲ့အစုံတန်းချင်းနဲ့လည်းအများကြီးဆိုရတယ်ပြီးတော့ဒီကြောကြောတီးကိုတီးမှလည်းအဲ့ဒီတချင်းနေတချင်းစားကလေးပဲလေဆိုတော့တချင်းနေဆိုတိုင်းသူ့ကိုတရိယာမြင်တာကိုဝင်းဦးလို့ပေါ့ဆွေဆောင်ရနုပညာရှိဆိုတာဒီခေတ်မှာတော့မပေါ်သေးဘူးပေါ့သားရဲ့မပေါ်ဘူးလို့တော့မပြောနိုင်ဘူးပေါ်ခြင်းပေါ်မယ်ဆိုတော့လေဒီသူတို့ပြင်ချင်ပါလဲပြီးတော့ပါလေအဲ့လိုတယောက်တော့ပုံစစ်စစ်နေလို့ဘာလို့ကိုဝင်းဦးထွက်ဒီမန္တလေးကလည်းအသေးဆွဲကိုဝင်းဦးကလည်းမန္တလေးကိုသိချစ်တာအဲ့တော့မိချွာနဲ့သူချစ်တဲ့မန္တလေးကိုချစ်တယ်ဟုတ်လားအဲ့တော့တကယ်ပြောရမစိမိချွာကမန္တလေးကိုအရင်အောင်ရောက်တာသူကရုပ်ရှင်မင်းသားဖြစ်တာတော့ကြားတယ်မိချွာကအချင်းဆိုတာစောတယ်ဆိုတော့အရင်ရောက်တာအဲ့လိုချစ်ရပန်းပသိအရင်တော့ကလေအဲ့လိုမန္တလေးကကြတော့မန္တလေးကအင်ပြချစ်စရာတော့တဲ့ပြေးတတ်ရှိတယ်ဆိုတာမိချွာကမန္တလေးဆိုရင်ဘာကိစ္စမှမကြီးဘူးအဲ့လိုအားလဲကိုတယ်သူတို့ကလည်းယုံကြည်အဲ့တော့ကိုကြီးကိုချစ်တဲ့ပြေးတတ်များအားလို့လေမြန်မာလေကိုဝင်းကိုတတိတရာရှိပါဒါပြတော့ကိုဝင်းရဲ့တပည့်ဖြစ်တဲ့ချပေါက်လည်းသူ့ကိုချစ်တယ်လို့ပဲအမေဆစ်ချပါလို့ပြောပါလေအဲ့ဒါလည်းကံပါပဲကုသိုလ်ပါပဲသူချောပြားပြတဲ့အတိုင်းပါပဲသူချောတကယ်တမ်းဆိုလို့ရှိရင်တချင်းဆိုလို့တော့တိတ်ပြီးတော့เสียงเนี่ยขึ้นไม่ขึ้นเลยขึ้นเลยมาตาไรชื่อไอ้ตาไรก็ไม่อ่ะไม่เคยไปเนี่ยตัวมันเบ้สูงได้มั้ยมีตัวยาเนี่ยอาตาลีเนี่ยสูงเนี่ยกว่าบัดตัวโตตักกันเลย98เนี่ยสรเอาไม่เคยไปยายเนาะไม่เคยไปมีแม่แห่เลยสูงไปแล้วซั่วๆซั่วๆลาราป้ออะคู่ที่รอตัวอ่ะลุกขาเราไม่เบ้อูโหจี้เราไม่ลาだแม้ตัวเราก็ลงตะลงก็เราไม่ใจขึ้นโหลပြောได้คว้าข้างคว้ายามาเลยนะだใบแม้ตรุอตันเป็ดตัวได้อธิรอพอไม่ผิดดังนั้นเนเน่รออ้าใส่ยาได้อีกโน่ก็รอโหลพ่อบาบาลีรอสู่รู้ไม่เอาอ้ารอเนเน่ใส่ยาได้โหอย่างนี้กวาดว่าล่ะสู่รอกวาดรอบ่กวาดแล้วก็พยายามไปสู่รู้เลยคือว่าทิ้งได้เอมี่มาไอ้กวาดบ่อะลุงนี่ตาไรอะลุงตาไรลุงเนี่ยดิอตันโบเกกอดมาแล้วซิลคลีบ่ดิอลุงนี่ตีตีนี่น้ําสีหลอกนี่ตะลุงชื่อนะอะไรนี่ก็เลยเลซาเปียอ่ะแต่ไม่ชอบຍາຄົນເຈຊູບໍ່ຕາຍເອີ້ອ້າຄຸນແນ່ບໍ່ອັນອາລີ້ແນ່ເບ້ມືຊູສູດາໂຕຍາລາມີເອໂຕຍາລາອີຕາຍໄຣດໂຕຍາຕາຣາຍກາໂຕລູກກໍແຄນເຊີພິມາຈောက်ດີ
အဲ့ဆိုမြေချို့တားရဲအလုံးတစ်လုံးကမဲနေတယ်တဲ့နည်းနည်းပေါ့အယောင်သူတို့မကြိုက်ဘူးတော့ဒါအချိန်မီးကန်ဆဖြစ်နိုင်တယ်ဆိုတော့မြေချို့အခုကဂါလာတစ်ချိန်၃လတစ်ချိန်နည်းဆုံးပေါ့နော်အဲ့ဒါတော့ check up လုပ်တယ်အဲ့တော့မရတော့ဘူးခွဲဆိုခွဲရပါပေါ့နော်အခုတော့ဒါဆိုရင်နေ check up လာနိုင်တယ်ဆိုရင်နေပါဆိုတော့အဲ့လိုနေလိုက်တာဒါမဲ့မလွဲမသွေခွဲချင်လဲခွဲရမှာမပြောနိုင်ဘူးပေါ့တိုင်းမြေချို့အဆိုတာသိဝန္ဒနာပါတာတချင်းဆိုတာဝန္ဒနာပါတယ်ဂီတကိုချစ်တယ်ဂီတဆိုတာလူရဲ့စိတ်ကိုအမျိုးမျိုးဖန်တီးနိုင်တဲ့ပညာတရားပဲဆိုတော့ဒီဂီတကိုလည်းချစ်တယ်အဲ့လိုချစ်တဲ့အချိန်မှာမေချို့အခုဆိုတဲ့အချိန်မှာအားပေးတယ်အားပေးတဲ့အပြင်လက်လဲစွာသူတို့ချစ်ခင်တယ်မြတ်လို့တယ်သူ့တွေချတယ်သူ့တွေကပဆန်တဲ့သူတို့ရဲ့စေတနာကိုသူကပို့ပြီးတော့ခံစားတာဆိုတော့အတိုင်းမသိဝန်တာတော့ဒါနောက်တော့ဝန်တာစရာပဲဒီလိုအရွယ်မှာအမှန်တော့မေချို့ကခါကန်ကန်နဲ့သွားနေရတဲ့အချိန်ရွယ်မှာသူတို့ပြီးသက်ရှိမှလုတ်ပြနိုင်နေဆိုတာကိုယ့်ရဲ့ဟောပါဘူးစိတ်ဆွမ်းရင်ပေါ့နော်စိတ်ကသူတို့ရန်ချစ်တဲ့စိတ်ရှိတယ်သူတို့အားပြတာကိုကိုကလက်ခံနိုင်တဲ့အစ်စ်ရှိတယ်ဆိုတော့အဲ့ဒီကုနဲ့ပေါင်းပြီးဆိုပြတာလုတ်နေလုတ်နိုင်တယ်ဆိုတော့အားလုံးရဲ့ချစ်ခင်အားပေးမှုကြောင့်လို့ပြောလို့ရတယ်ဟုတ်တာပေါ့ပြောလို့ရတာပေါ့ဟုတ်ကောဟုတ်တာသူတို့အားပေးတယ်သူတို့ကိုယ့်အခုတည်းမမေ့သေးဘူးကိုယ့်ရုပ်ရှင်လေးကြည့်တယ်ကိုယ့်ချင်းနေတာကလည်းကိုယ့်ရှိုးတွေကြည့်တယ်ကိုယ့်ကြော်ညာတွေကိုတောင်းပန်ပေးတယ်ဆိုတော့အတူတူကိုအရာချစ်လို့အဲ့ဒီချစ်တဲ့ဟာမြေချုပ်ပဲအားစင်းနေအဲ့ဒီအားစင်းနေမြေချုပ်ကိုလှုပ်ရှားနေတယ်။တန်းကြီးလှုပ်ရှားနေလှုပ်ရှားမှုလေးတွေလည်းအားမြေချုပ်လေးကိုကားကြီးတကားရိုက်တယ်ကိုပြီးသွားတာလည်းကိုပေးနေရမှာကားဟိုဆလန်ဘက်တစ်ခုရိုက်တယ် MRTV 4နဲ့နော်ရိုက်တယ်။ကိုပြန်သွားလို့ရှိရင်မြေချုပ်ကြော်ညာလေးရိုက်ရတယ်။ကြော်ညာလေးရိုက်ပြီးတော့ဒီ73 74မှာဗန်လေးမှာတကားကြော်ညာပြန်လာရိုက်အောင်မယ်။အဲ့လိုလှုပ်ရှားမှုလေးတွေအဲ့လိုရှိတယ်